နေကြီးနဲ့တော့ရှိရနေကြဒီကမာရှယ်ရိုက်ဖြစ်လို့နေကြီးကောင်းတယ်လို့ပြောရမှာပေါ့နေကြီးလုံးငယ်နှစ်နှစ်လောက်တည်း blogger စဖြစ်ထဲကနေကြီးမြန်မာပြည်မှာအဲဒီနိုင်ငံခြားပြန်လာပြီးနေကြီးနေတဲ့အချိန်မှာနေရှာတာပေါ့နော်ဘာလို့လဲဆိုတော့ကိုသုံးတဲ့ပစ္စည်းကလေဈေးကွက်ထဲမှာအများတန်းရှိဖို့ကလည်းအရေးကြီးရယ်လေတော့ကြာအစ်စ်ရောက်လာပြီးတော့သုံးကြည့်လိုက်တယ်ကိုကကြိုက်လို့သူတို့ကမရှိတော့ဘူးဆိုလို့ရှင်လည်းအဆင်မပြေဘူးပြီးတော့ကို complaint တက်ချင်လို့ရှင်တော့ဒါဒီဘက်ကနေပြီးတော့တေချာအဲတင်သွင်းရောင်းချရပစ္စည်းဖြစ်ဖို့ကလည်းအရေးကြီးရယ်ဆိုတော့နေကြီးအဲ့ဒီကနေကြီးရှူရအောင်သုံးလာတာဆိုတော့နေကြီးရှူရအောင်ရန်ယုံကြည်ရယ်စိတ်ချရယ်ပြီးတော့တော်တော်များများကြာဘလို့လဲဆိုတော့အဲဒီလို main clean menstruation လာလို့ရှင်ဒီလိုမျိုး sanitary pads တခုသုံးလိုက်ပြီးရောပေါ့နော်ဒါပေမဲ့တကယ်ကြတော့နေကြီးကတဏီကုံရုံးကန်လှူရှာရသူတွေပဲကျောင်းသွားကြတဲ့သူတွေရှိရယ်ရုံတက်ကြတဲ့သူတွေရှိရယ်တဏီကုံကကိုကဒီ sanitary တခုကို2နာရီချ3နာရီချဘာမှမလဲနိုင်ဘူးလေမနေ့9နာရီဆိုလို့ရှင်မနေ့9နာရီထက်လဲသွားရယ်ကျောင်းတက်တဲ့သူပဲဖြစ်ရုံတက်တဲ့သူပဲဖြစ်ညနေ9နာရီလောက်မှသွားတာဖြစ်တဲ့အတွက်အနည်းဆုံး12နာရီလောက်ကဒီ sanitary pads တခုနဲ့ဖြစ်နေရဖြစ်တဲ့အတွက်ကိုရဲ့ခန္ဓာကိုယ်ပေါ်မှာကိုရဲ့ဒီတအင်းကနေပြီးတော့စွန့်ပစ်လိုက်တဲ့ဒီညအခြေတွေကိုအပြင်မှာ bacteria မပေါက်ဖို့ကလည်းအရေးကြီးတယ်ပြန်မှာ bacteria ပါလို့ရှိရင်ဒီကျွေးမိမကုံ area မှာယောဂပွေအများကြီးဖြစ်နိုင်တယ်။ဒါကြောင့်ဒီ sanitary တခုကဒီလိုမျိုးပစ္စည်းတခုကခံရုံနေမဟုတ်ဖဲနဲ့ bacteria ပွေတွေတက်ပြရမယ်။ဒါရှိခံရမယ်။နောက်တစ်ခုကအနံ့မထွက်ဘူးပေါ့နော်။ငငယ်တော့ဆိုလို့ရှိရင်ဒီကျွေးကြောင်းတက်တော့ဆိုလို့ရှိရင်အရန်ဟိုရှက်တက်တယ်။ဆယ်တန်းလောက်တော့ဆိုလို့ရှိရင်ကိုရာတီလာပြီဆိုလို့ရှိရင်ယောက်ျားလေးနားလည်းမတော်ရဲဘူး။မိန်းကလေးနားလည်းမတော်ရဲဘူး။ကိုစီကအနံ့တက်ထွက်မလား။ကိုနေရာထိုင်တာအဆင်ပြေပါမလား။ပြီးလို့ရှိရင်ပေါက်မလားပေါ့နော်။အဲ့လိုမျိုးအများကြီးတွေးဖြစ်တယ်ဆိုတော့ဒီရှူရကြတော့သူ့ရဲ့ size ကအစလုံးဝဒီနေကျွေးအတွင်းကပေါက်ပြီးတစ်ခုလုံးကို fully cover လုပ်ပေးနိုင်တယ်။ပြီးတော့18နာရီလောဘာ bacteria မှဆက်လက်ပေါက်ပွားခြင်းမရှိဘူးဘာအနံ့တက်မှမထွက်ခြင်းရှိပဲနဲ့သူကာကွယ်နိုင်တယ်ဒီလိုမျိုးအချက်တွေကြောင့်နေချီရှူရအောင်ရင်းနေရလဲသုံးပြတယ်ပေါ့နော်အခု commercial လေးရိုက်ဖြစ်တော့ကိုကိုရိုင်းလဲ blogger ဆိုတော့နေချာပို့ပြီးတော့လူတွေ educate ပို့ပြီးလုပ်ပေးနိုင်တာပေါ့ချင်းချင်းလေးအေးအေးလေးအဲ့ဒါ first feeling ပဲ first experience first review ပဲဟုတ်ဘယ်လိုပြောမလဲကိုခန္ဓာကိုယ်မှာဒီ demonstration ဆိုလို့ရှိရင်ဒီရာသီလာဖြစ်တဲ့တမတလာဖြစ်တဲ့အတွက်အငြိစွလိုက်တဲ့အခါမျိုးမှာဆိုလို့ရှိရင်အချိန်ကာလကြာလာနေအမျှဒီလေတွေကအောက်ဆီဂျင်နဲ့ဓာတ်ပြူရာပဲဖြစ်ဖြစ်အပြင်မှာနေရာပဲဖြစ်ဖြစ်ကအနံ့တက်ကတစ်ခုထွက်တာပဲလीနော်အဲ့အနံ့တက်ကာကွယ်ဖို့ဆိုရင်တော့ဒီကြောက်ပါလို့ရေမွေးရေဆွကြတာတကယ်ရေမွေးဆွလို့ဒီအနံ့ပျောက်သွားအောင်မဟုတ်လေဒီရေမွေးရပဲအပွားအုံပြီးတော့ဒီရေမွေးနဲ့ပျောက်သွားလို့ရှိရင်အနံ့ပြန်ထွက်တာပဲပေါ့နော်ဒါကြောင့်ဒီလိုမျိုးအနံ့တွေကိုလုံးဝပျောက်ပြယ်သွားအောင်အကြတော့ဒီကြောက်ဒီထဲမှာပါရမန်တော်အကြတော့အထက်မှာတစ်ခါရဲ့ပါပြီးသားဒီနေကြောက်လားစင်တော့ပစ္စည်းထဲမှာပါပြီးသားဖြစ်တဲ့အတွက်သူအညီကြီးဆွလိုက်တာနဲ့တခါရဲ့အနံ့ကို deodorize လုပ်ပြီးသားပေါ့နော်ဒါကြောင့်ပါအနံ့တက်မှမထွက်ဘူးပြီးတော့ခံစားရတဲ့ feeling ကရှင်းရှင်းလေးဆိုကွာဟိုတော်တော်များများရာသီလာလို့ရှင်ဘိုင်းအောင်ကြရလေဘိုင်းအောင်ကြတော့လို mental နေကြပျောက်စီပွတ်ကြရတယ်မလားအဲ့လိုပျောက်စီပွတ်တယ်ပြီးရင်ကိုယ့်ရဲ့ဒီလိုမျိုး sanitary pads မှာလည်းပူချိန်ပါဖြစ်တယ်ကိုယ့်ရဲ့စိတ်ကိုလည်းကွာအော်ငါ့ကိုဒီ pad လေးတစ်ခုကဒီလိုကာကွယ်ရုံနဲ့မဟုတ်ဖဲနဲ့ငါ့အတွက်ပါ soothing ဖြစ်စေရပေါ့နော်နေကြလဲလို့ခံစားရတယ်အဲ့ဒါတော့သူ့ရဲ့ selling point ထဲမှာလည်းပါမယ်